ခုနှစ်စက်ပိုင်းမှာအားသာသတင်းကတော့ AFC 29ပြိုင်ပွဲခြေစစ်ပွဲစဉ်များအတွက်မင်းနိုင်ပွဲခန္ဓာကျင်းပပြုလို့ဆိုတဲ့သတင်းမှဖြစ်ပါတယ်။2014 AFC 29ပြိုင်ပွဲခြေစစ်ပွဲစဉ်များအတွက်မင်းနိုင်ပွဲခန္ဓာကိုပြီးခဲ့တဲ့ April 26ရက်နေ့ကမလေးရှားနိုင်ငံကွာလာလမ်ပူးမှာကျင်းပပြုလုပ်ခဲ့ပြီးအဲ့ဒီပြိုင်ပွဲရဲ့နောက်ဆုံးစဉ်ပွဲစဉ်များကို2014ခုနှစ်အတွင်းမြန်မာနိုင်ငံကအရှင်ပြစ်လက်ခံကျင်းပမယ်လို့သိရပါတယ်။2014 AFC 29ခြေစစ်ပွဲကိုနိုင်ငံပေါင်း40မှာပါဝင်ရှင်မြန်မာဖြစ်ပြီးအုပ်စု9စုခွဲခြားထားပါတယ်။အဲ့ဒီအုပ်စုတွေကတော့အုပ်စုကမှာဥစ်ဘက်ကစ္စတန်၊ကာတာ၊အိန္ဒိယ၊တာကမင်နီစတန်၊နီပေါ်အုပ်စုခမှာဂျော်ဒန်၊ UAE ၊ဂျီမင်၊မော်လ်ဒိုက်၊အာဖဂန်နစ္စတန်အုပ်စုကမှာအီရတ်၊ကူဝိတ်၊ပါကစ္စတန်၊ဘင်္ဂလားဒေ့ရှ်အုပ်စုကကြီးမှာအီရန်၊ဆော်ဒီအာရေဗီယာ၊လက်ဘနွန်၊တာဂျီကစ္စတန်အုပ်စုငါမှာဆီးရီးယား၊အိုမန်၊ဘာရိန်၊ပါလက်စတိုင်းအုပ်စုစာလုံးမှာအော်စတြေးလျ၊ဗီယက်နမ်၊တရုတ်တိုင်ပေ၊မွန်ဂိုလီးယား၊ဟောင်ကောင်အုပ်စုစာလေမှာတောင်ကိုရီးယားIndonesia, Laos, Bhutan, Philippines. အောက်စုဇာခွဲမှာမြောက်ကိုရီးယား, Thai, Singapore, Brunei. အောက်စုဇာမြင်ဆွဲမှာ Japan, တရုတ်, Malaysia, Macau စတဲ့အသင်းတွေပါဝင်ကြမှာဖြစ်ပါတယ်။အောက်စုတစ်ခုစီကပထမရရှိတဲ့အသင်း၉အသင်းနဲ့အကောင်းဆုံးအောက်စုဒုတိယ၆အသင်းစုစုပေါင်းအသင်း၁၅အသင်းဟာအင်ရှင်မြန်မာအသင်းနဲ့ရှင်ပြိုင်ရဲမှာဖြစ်ပါတယ်။ AFC U19 ပြိုင်ပွဲကို1959ခုနှစ်ကစတင်ကျင်းပခဲ့ပြီး2014ခုနှစ်မှာ38ကြိမ်မြောက်ဖြစ်ကျင်းပမှာဖြစ်ပါတယ်။1959ခုနှစ်မှာ1988ခုနှစ်အထိအာရှလူငယ်တကွန်ဆိုင်ဘောလုံးပြိုင်ပွဲ AFC Youth Championship အဖြစ်ကျင်းပပြုလုပ်ခဲ့ပြီး1980ခုနှစ်မှာဆက်လို့ AFC U19 ပြိုင်ပွဲအဖြစ်အမည်ပြောင်းလဲကျင်းပခဲ့ပါတယ်။ဒီပြိုင်ပွဲမှာတောင်ကိုရီးယားအသင်းဟာ12ကြိမ်ပိုဆွဲပြီးအအောင်မြင်ဆုံးအသင်းအဖြစ်ရပ်တည်နေပါတယ်။တောင်ကိုရီးယားအသင်းနောက်မှာတော့မြန်မာအသင်းဟာ9ကြိမ်ပိုဆွဲထားပြီးဒုတိယအအောင်မြင်ဆုံးအသင်းအဖြစ်ရပ်တည်နေတယ်လို့သိရပါတယ်။ခြေစပွဲအုပ်စုဆင့်ပွဲစဉ်များကိုအင်ရှင်ဖြစ်ကာတာ၊ဂျော်ဒန်၊အီရန်၊အီရတ်ပါလက်စတိုင်း၊ဟောင်ကောင်၊အင်ဒိုနီးရှား၊ထိုင်းနဲ့တရုတ်နိုင်ငံတို့ကအင်ရှင်ဖြစ်လက်ခံကျင်းပမှာဖြစ်တယ်လို့သိရပါတယ်။ Enovo စီကိုတစ်နေ့တစ်လုံး၄၀မှန်မှန်တောက်တာကြောင့်အမြဲတမ်းလမ်းဆန်းတက်ကြွပြီးအလုပ်များများကိုမြန်မြန်ဆန်ဆန်နဲ့ဖြေရှင်းအောင်မြင်နိုင်ပါတယ်။ Enovo စီကြောင့်စိတ်ပြည့်စုံမှုကင်းဝေးပြီးအောင်မြင်မှုပန်းနိုင်ကိုလှမ်းကိုင်နိုင်ပါလိမ့်မယ်။၄၀တောက်ပြီး Enovo စီ